that go night log I jay now ni man say lai ma bi ya ara lo di kaw de amat de ya ho romance akhan ni yo ho di drama akhan ni yo bo no ara lo tike aji ma so amat de ya ဒီမှာယူစရာလင်တော်တော်ရှားနေလားတကယ်လင်ရှားတာမှာမဟုတ်ဘူးထင်တယ်နော်မိုက်ရှားလိုက်လားဟာဒီပါတော့လားကွာကမစူရတော့ကျွန်တော်တို့ဒီဘရာဟာဇယ်မာတွေကမိပါတယ်မိတယ်သူကလည်းဒါအလုပ်လုပ်တဲ့ချင်းလို့သူအရန်လုပ်တယ်ကျွန်တော်ကလည်းအလုပ်လုပ်တဲ့ချင်းလို့အားမလားသူလည်းအားမလားအဲ့လိုပေါ့ပြီးတော့မှဟိုပြန်တောင်းပန်လိုက်တာပဲရှိတယ်ဘောနော်တက်ပါ့။အာတမင်းမျိုးကမဟာအက်ပလီကေးရှင်းမှာပေါ့နော်။အဲနှစ်ရက်နှစ်တလပိုင်း2023ကျရင်စာပြီးပြန်မှာဖြစ်ပါတယ်။ဟုတ်ပါတယ်ကျွန်တော်တို့ဒီနောက်ဒီအခုနှစ်သစ်မှာပေါ့နော်။အာနှစ်သစ်လေးမှာနှစ်သစ်နှစ်ရက်နှစ်မှာစာပြီးပြပါမယ်မဟာအက်ပလီကေးရှင်းမှာ။ကျွန်တော်ကဒီကားမှာဘယ်လိုမျိုးနည်းဟောပေါ့အချစ်ကြီးတာပဲပေါ့နော်။အချစ်ကြီးပေမဲ့ဟိုပုံစံမတူဘူးเนาะနည်းသွေးအေးမဲ့ပုံစံမျိုးပေါက်တယ်ပေါ့ဒီကားထဲမှာကြောင်းနည်းနည်းသွေးအေးမဲ့ပုံစံမျိုးပေါက်ပြီးတော့တကယ်တမ်းကျတော့နောက်မြုပ်ထားတဲ့ဆက်တွေလည်းရှိတယ်ပေါ့အဲလိုကြည့်တော့ကြိုက်တော့ကွဲထွက်တော့ပေါ့เนาะတခြားကားတက်စားတယ်ဟုတ်မိုးကြီးဖြူကကြတော့ဟိုသူကချစ်ဖို့ကောင်းနေတော့အဲ့လိုသူ့အမူအရာလေးရပြီးတော့သူဖြူစင်နေပေါ့နော်နောက်ပြီးတော့နေတွင်ကသူ့ရဲ့ချစ်ဦးဖြစ်တယ်သူနေတွင်အရင်ချစ်တယ်ပေါ့နော်ဒါပေမဲ့သူလိုအပ်တဲ့အချိန်ကျရင်လည်းလို strong ဖြစ်ဖို့တန်မာဖို့ဟိုလို confidence ရှိရကောင်းမလေးတယောက်ပေါ့နော်ဆုံးဖြတ်ချက်လည်းပြတ်သားတယ်ဒါပေမဲ့နေတွင်ကတော့သူအရင်ချစ်တယ်ပေါ့နော်ဆိုတော့ဟို body sex ဖြစ်မလဲဆိုတော့ဇနန်းနဲ့မှာပဲကြည့်ရပါလားကိုရေးချမ်းနဲ့ကဒီကားမှာမှဆုံးဦးရပေါ့နော်အရင်တော့လည်းတစ်ခါမှအဲ့လိုတခြားအလုပ်တွေလည်းမလုပ်ဘူး first time ဆုံးဦးပဲဒါပေမဲ့ဗန်းအောင်ဒီဇလန်းနေဇညွန်းနေရခဲ့ရပါတော့ဇလန်းဇညွန်းရဲ့နောက် director ကိုနဲ့အလုပ်လုပ်ရမယ့်သူတွေကိုဗန်းအောင်လေးလာရပါတော့အရင်လေးလာခဲ့ရအော်ဘွေးချက်နဲ့လည်းအလုပ်လုပ်ချင်တယ်ပေါ့တကယ်အလုပ်လုပ်ချင်တဲ့အခါမှာလည်းအရင်စူးစမ်းရဲတကယ်လည်းတော်ရပါတော့ဆိုတော့ဟိုပြောဖို့ကောင်းနေဟုတ်ကျွန်တော်လည်းဒါညီမလေးနဲ့ကဒါပထမဦးဆုံးစုံမှုတာပေါ့နော်ပထမဦးဆုံးစုံမှုတာပြီးတော့တကယ်လည်းဟိုပါပေါ့ဒီသူပြောသလိုပဲခုနဟိုကာရီတာနဲ့သူနဲ့ဒါဟိုစံညုံးဖတ်ကြည့်တဲ့အချိန်မှာသူနဲ့လည်းကွက်တီလိုက်နေရပေါ့ပြောတကယ်ရိုက်တဲ့အချိန်မှာလည်းတရားလုံးတရားတကယ်တန်းနိုင်မင်းမင်းနဲ့အဖေးယူအရန်မျှတယ်ပေါ့နော်ဟိုသူလည်းအရန်ကြိုးစားတယ်သူအရန်ကြိုးသူအရန်လှုပ်တော့ကျွန်တော်လည်းနောက်ကအရန်ကြိုးစားပြီးလိုက်လှုပ်ရတော့သူတော်တော်ကြိုးစားပါတယ်ရှေ့ကသမီးစိုးတဲ့မှာကြတော့ဒီလိုမျိုး view ပြပြပေါ့အယ်ဘမ်မျိုးပေါ့နော်ဘာမှသိစဉ်းစားကြံသိမရှိဘူးပေါ့ဒီမှာကြတော့ဒီစားအကွက်ကြကြလေးနဲ့အချစ်ကြီးတဲ့ပုံစံမျိုးတိတ်မတူဘူးပေါ့နော်ကြိုက်တာတော့ဒီမှာကြောက်လဲသွေးအေးပြီးတော့လည်းငြိမ်တဲ့ပုံစံကြိုက်တော့ပေါ့ဟုတ်ဒါကောင်းတယ်လေ तू ကဒါအဆိုးဆိုးလေးဒါ तू တော်တော်ပတ်မနေနဲ့ तू စုံနိုင်တယ်ပြီးသေဥဆောင်ဘက်မှာလည်း तू လက်ဟာသွားတယ် तू မရှိဘူး तू က तू ဒါတဘာဝပုံစံလေးပဲပေါ့နော် तू သေဥဆောင်ရတယ်ဆိုတော့ဒါဘတ်ဆောင်တော်တယ်လို့ကျွန်တော်ပြောလို့ရပါတယ်ကြီးလည်းကြီးကြည့်ပါတယ်တကယ်ပါဘန်ယောင်ကရှေ့မှာအများကြီးမရိုက်ဘူးသေးဘူးပေါ့နော်လေးပြာတော့ကြာတော့ character တခု now ဘယ်အောင် short film လေးရမင်းမှာကြာတော့လေ character လေးကတခုပေါ့နော်အခု movie ဖြူကြာတော့ဟိုအဲ့နှစ်ခုလုံးနဲ့ကွဲထွက်တယ် now ဇက်လန်းကိုဘယ်အောင်စပြီးတော့ဖတ်ကြည့်ခဲ့အာတေချာဘောင်ရိုက်ချင်တယ်ပေါ့နော်ဘာလို့ဆိုတော့ကိုတခါမှမလုပ်ဘူးရဲ့ဇက်လန်းမျိုး now ဟိုအိမ်တောင်တဲ့အနေအားကလေတခါမှတိမဆောင်ဘူးပေါ့နော်ဆိုတော့အိမ်တောင်တဲ့ comedy လူငယ် comedy now ဟိုဒီရဲ့မှာပါတဲ့ဇက်လန်းအရာဖတ်ကြည့်ရတဲ့အချိန်မှာလေဘယ်အောင်အတွက် challenging ဖြစ်မယ်လို့လည်းထင်တယ်ပေါ့နော်ဆိုတော့အကျိုးစားကြည့်မယ်ဆိုပြီးတော့စိတ်ပြီးတော့လက်ခံလိုက်တာပါ romance ခံလေအေးပေါ့ဒါကတော့အဓိကမှာအမှတ်တရဆိုတာပါလေဆိုတော့ဟိုမနေ့ဟောပေါ့မနေ့9နိုင်လောက်ကရိုက်တယ်နောက်နေ့မနေ့10နိုင်မှပြီးရအဲ့ဒါတော့ဒီကောက်တဲ့အမှတ်တရဟို romance အခန်းတွေရောဟိုဒီ drama အခန်းတွေရောပေါ့နော်အဲ့ဒါတော့တကယ်အကြီးမားဆုံးအမှတ်တရပဲပြီးတော့ဒီ romance ကမှာလည်းဒီကျွန်တော်တို့ယောက်ကဒီကောင်ချန်းလူပေါ့နော်ထရိုက်တာကောင်ချန်းလူတင်ပြပေးတဲ့အတိုင်းသူစိတ်ထဲမှာသူခံစားချက်သူဖြစ်စေခြင်းတဲ့အတိုင်းပေါ့ကျွန်တော်တို့ယောက်ကလည်းဒါအကောင်းဆုံးဖြစ်အောင်တော့ဟိုအတိုင်းနဲ့မိမိနဲ့ကြိုးစားထားကြတယ်အဲ့လိုတဲ့အဲ့လိုပဲပြောအောင်ပေါ့ easy ပါ easy ပါဆိုအနုပညာလို့လည်းကြလိနော်ဆိုတော့အနုပညာနေအရင်တော့လည်းဘယ်အောင်မမေးဘူးဒါပဲဘာလို့လဲဆိုတော့ဟိုမွေးဖြူကငယ်သေးရဲ့
မိုးပြင်း23လောက်ပဲရှိသေးတယ်ဆိုတော့ပန်းအောင်ထထောင်နေသေးတယ်ပေါ့နော်ပန်းအောင်တက်ထထောင်နေသေးတော့သူကလည်းဒါပထမဆုံးအချစ်ချူးနေပဲဆိုတော့ပထမဆုံးသူလက်ထပ်လိုက်တာဆိုတော့သူကိုယ်ကလည်းဘယ်လိုခေါ်မလဲသူရဲ့ first experience အကုန်လုံး first experience တွေဖြစ်နေတယ်ပေါ့ကျွန်တော်သူ့နေရာပဲဝင်ပြီးစူးစမ်းပြီးခန်းစားကြည့်ရဲ့နောက်ဟိုအရင်ကိုယ်နဲ့ကွာဟနေလို့လည်းသိမထင်ရဘူးပေါ့နော်ဒါပေမဲ့တချို့ຢာရကြလည်းလိုက်ပြီးလေးလာခဲ့ရတော်တော်အေးရသက္ကသက္ကသိလို့ပြောနောက်ပိုင်းမှာပဲတော့ညိုင်းနေခင်လာမှာကကိုကြီးကစကားနည်းပြောတော်တော်အေးရအလုံးဆိုအလုံးလုံးတဲ့အချိန်ပဲအဲ့လိုမျိုးအိုးအဲ့လိုမျိုးတော့အလုံးကလည်းဟိုစကားကကိုကြီးပုံကြည့်လိုက်ခဲ့ရလို့ script reading တွေပါရေးပိုင်းအောင်တော့လုပ်တယ်လို့pre-production or training ni wise thing ya a kwe chan tho a ya bae lo bo ani ba yang kwan le a manai pyo yin ho a sa bae so ani a ya mya ya bo no ho yin ni ma da saka mya ya so ba yang a so na le de type ko na le ya ba yang chano ga ko ko ni no ai dai mae bo di dai mae saka ta long wa na long ma thaw bu bo no da tu mya de ke a lou lou ba bi de ke pyo bi so yin no pyo ba le a lou myo a lou ne patat da lo လိုအပ်တာပေါ့နော်လိုအပ်တာဆိုရင်တော့ကျွန်တော်ပြောတယ်ပေါ့ဟိုအဲ့လိုမျိုးဘယ်လိုပြောမလဲကော့ကူကဒီတိုင်းနေတတ်တာပေါ့နော်ခြေတာလည်းမဟုတ်ဘူးဒီတိုင်းပဲကော့ကူတစ်ခါကြာလို့ရှိရင်ဒီတိုင်းပဲအဲ့လိုမျိုးကော့ဖီနဲ့ကိုပေါ့အဲ့လိုမျိုးနေတတ်တဲ့အချင်းပေါ့လို့ပါသူလည်းအေးတယ်သူလည်းပန်းအောင်လည်းသူလည်းအေးတယ်အဲဆိုတော့အေးတဲ့နှစ်ယောက်ဆိုတော့ကျွန်တော်လည်းနားလေတယ်သူနေတတ်တဲ့ပုံစံကိုလေအဲအဲ့လိုမျိုးဆိုတော့သူနေတာလည်းအေးတယ်နောက်မှကျွန်တော်တို့ຢာရင်နဲ့တဖြည်းဖြည်းနဲ့မှရင်းနီးလာတာပေါ့နော်ရင်းနီးလာပြီးမှဒီဒီကျွန်တော်တို့ဒီဇလန်းနဲ့မှပါတဲ့ဟာတွေတိုင်းမင်းနဲ့အချင်းချင်းမှခင်သွားပြီးတော့မှစကားပြောပြတာပဲရှိတယ်ဟုတ်သူလည်းအေးတယ်ကမစွေရတော့ကျွန်တော်တို့ဒီဘရာဟာဇယ်မာတဲကမိပါတယ်မိတယ်သူကလည်းဒါအလုပ်လုပ်တဲ့အချင်းလို့သူအရင်လုပ်တယ်ကျွန်တော်ကလည်းအလုပ်လုပ်တဲ့အချင်းလို့အားမလားသူလည်းအားမလားအဲ့လိုပေါ့ပြီးတော့မှပြန်တောင်းပန်လိုက်တာပဲရှိတယ်ပေါ့နော်အဲ့ကျွန်တော်တို့အဲ့လိုမျိုးသေချာဆိုတော့စကားတာတိတ်တာမပြောကြပေမဲ့တကယ်ကာရိုက်တာနဲ့အလုပ်လုပ်ရမယ့်အချိန်ကျရင်တော့ကျွန်တော်တို့ဒါသေချာကြည့်ပြီးသေချာပြောတယ်သေချာလုပ်တယ်ပေါ့။ဘာဟာဇယ်မာတဲ့ကမိပါလေကမရွှေရောဟုတ်။ရောမင်းစမ်းချင်။သူပဲသူရှိနေလို့လို့မဟုတ်တော့ပါဘူးကွာဒီသူလည်းသူဒီတိုင်းပဲသူနေတတ်တာပေါ့နော်ကျွန်တော်ဆိုလည်းဒီတိုင်းပဲနေတတ်တဲ့အချင်းဆိုတော့အဲ့ဒါဖြစ်မှာပါ။အနီအေးသူအချင်းချင်းကြောနားလေဟုတ်ဒါပေမဲ့ကိုကြီးကပြောသူလိုပဲပေါ့အလုပ်လုပ်တဲ့အခါကျရင်တော့ဘယ်အောင်ဆောင်ကောကိုကတန်းနေနေပြတော့ပြီးပြီးတော့ဂျူစားကြရဲ့နောက်ပိုင်းကျအလုပ်လုပ်ရင်းနဲ့မနေ့ပဲဘယ်အောင် rehearsal ရက်ကလည်းရှိရဲ့ she your rehearsal မှာခဲ့ရအောင် chemistry မျိုးကိုဂျူစားရဲ့လိုရာရှိလေကွန်ချန်ပြောပြရဲ့အဲနေ့ရောလုံးကလည်းဂျူတင်ပြင်ဆင်ကြရဲ့ဆိုတော့ကိုကြီးဆိုလဲဟို pre production မှာခဲ့ရအောင်တခြားလုံးကပေါ့နော်ဟိုအားလုံးကဂျူစားကြရဲ့ဆိုတော့အဲ့ခဲကလိုရာရှိရင်တခါလေးပြင်ဆင်ကြမယ်ဆိုပြီး chemistry ပိုင်းရောတခြားဂျူစားကြရဲ့တကယ်ရိုက်တဲ့ချိန်မှာလည်းပို့ပြီးတော့တကယ်ရိုက်နေတဲ့အခါကျပို့ပြီးတော့chemistry อ่ะแค่นั้นครับหลัวပဲကျွန်တော်ကတော့ကျွန်တော်ပုံစံအတိအတိုင်းပဲဒီတိုင်းဒီတိုင်းပါပဲအခြေကြီးကတေးဥဆောင်ပေမဲ့ဒီတိုင်းပါပဲဆက်ပါလိမ့်မယ်ဟုတ်ကဲ့တင်မင်းမင်းမိုးဇလန်ဒရလီကိုမဟာ application မှာနေ့ရက်နေ့တလားပိုင်းစာပြေပြတာမှာဖြစ်ပါတယ်တင်မင်းမင်းမိုးဖက်တိုင်းအားလုံးအချမ်းကုန်ကြိုးစားထားကြပါတယ်အဲ့ဒါကြောင့်ကြည့်ရှုရသူနဲ့ကြိုင်နေတဲ့မျိုးလည်းပါတယ်ဟုတ်ပါတယ်ကျွန်တော်တို့ကောင်ချမ်းလူကတိုင်ကြအစာတိုင်ကြကိုအောင်ချမ်းလူပြီးတော့ညီမလေးပန်းအောင်ချဲကျွန်တော်ပြီးတော့ကျွန်တော်တို့တိုင်းနန္ဒဆိုးကိုကိုကိုကြောထက်တို့အများကြီးပဲပေါ့နော်ကျွန်တော်တို့ဖွဲ့သားတွေတိုင်ငယ်ချင်းတွေအားလုံးစူးစမ်းထားတဲ့ကားလေးဖြစ်တဲ့အတွက်ဒါမဟာ application မှာနေ့ရက်နေ့ကြာရင်စောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်ခင်ဗျဟိုနှစ်သစ်မှာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးွားပြီးတော့လူဝင်ဆန္ဒများတထက်တပြည့်ွားပါစေဆန္ဒနဲ့ပေါ်ရတယ်တထက်ဆုံးဆန္ဒနဲ့ပေါ်ရလဲအများဆုံးတထက်လေးကြကြပါစေလို့ဆုတောင်းပေးပါတယ်